ကျွန်တော်အဲ့ဒီကိုသွားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to go there လို့ပြောလို့ရပါတယ် I want to go there I want to go there အဓိပ္ပာယ်ကတော့ကျွန်တော်အဲ့ဒီကိုသွားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော် game ဆော့ချင်တယ် game ကစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to play game လို့ပြောလို့ရပါတယ် I want to play game I want to play game အဓိပ္ပာယ်ကတော့ကျွန်တော် game ဆော့ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်စကားပြောလေ့လာချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to study English speaking လို့ပြောလို့ရပါတယ် I want to study English speaking I want to study English speaking အဓိပ္ပာယ်ကတော့ကျွန်တော်အင်္ဂလိပ်စကားပြောလေ့လာချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အိမ်ပြန်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to go home လို့ပြောလို့ရပါတယ် I want to go home I want to go home အဓိပ္ပာယ်ကတော့ကျွန်တော်အိမ်ပြန်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော် coffee တောက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to have coffee လို့ပြောလို့ရပါတယ် I want to have coffee I want to have coffee အဓိပ္ပာယ်ကတော့ကျွန်တော် coffee တောက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အနားယူချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to take a rest လို့ပြောလို့ရပါတယ် I want to take a rest I want to take a rest အဓိပ္ပာယ်ကတော့ကျွန်တော်အနားယူချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဒီမှာထိုင်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to sit here လို့ပြောလို့ရပါတယ်I want to sit here I want to sit here အဓိပ္ပာယ်ကတော့ကျွန်တော်ဒီမှာထိုင်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ရေတောက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to drink water လို့ပြောလို့ရပါတယ် I want to drink water I want to drink water အဓိပ္ပာယ်ကတော့ကျွန်တော်ရေတောက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုမင်းကလေးတစ်ခုလောက်မေးချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to ask you one question လို့ပြောလို့ရပါတယ် I want to ask you one question I want to ask you one question အဓိပ္ပာယ်ကတော့ငါမင်းကိုမေးခွန်းလေးတစ်ခုလောက်မေးချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တစ်ခုခုတောက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to drink something လို့ပြောလို့ရပါတယ် I want to drink something I want to drink something အဓိပ္ပာယ်ကတော့ကျွန်တော်တစ်ခုခုတောက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တစ်ခုခုစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to eat something လို့ပြောလို့ရပါတယ် I want to eat something I want to eat something အဓိပ္ပာယ်ကတော့ကျွန်တော်တစ်ခုခုစားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်စကားပြောစွမ်းရည်တိုးတက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to improve my English speaking skill လို့ပြောလို့ရပါတယ် I want to improve my English speaking skill I want to improve my English speaking skill အဓိပ္ပာယ်ကတော့ကျွန်တော်အင်္ဂလိပ်စကားပြောစွမ်းရည်တိုးတက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပင်လယ်သာစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to eat seafood လို့ပြောလို့ရပါတယ် I want to eat seafood I want to eat seafood အဓိပ္ပာယ်ကတော့ကျွန်တော်ပင်လယ်သာစားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုလက်ဆောင်တစ်ခုလောက်ပေးချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to give you a present လို့ပြောလို့ရပါတယ် I want to give you a present I want to give you a present အဓိပ္ပာယ်ကတော့ငါမင်းကိုလက်ဆောင်တစ်ခုပေးချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တချင်းဆိုချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to sing a song လို့ပြောလို့ရပါတယ် I want to sing a song I want to sing a song အဓိပ္ပာယ်ကတော့ကျွန်တော်တချင်းဆိုချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to dance လို့ပြောလို့ရပါတယ် I want to dance I want to dance အဓိပ္ပာယ်ကတော့ကျွန်တော်ကချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ငိုချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to cry လို့ပြောလို့ရပါတယ် I want to cry I want to cry အဓိပ္ပာယ်ကတော့ကျွန်တော်ငိုချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သူမကိုမေ့ပြစ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to forget her လို့ပြောလို့ရပါတယ် I want to forget her I want to forget her အဓိပ္ပာယ်ကတော့ကျွန်တော်သူမကိုမေ့ပြစ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မနက်စာစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to have breakfast လို့ပြောလို့ရပါတယ် I want to have breakfast I want to have breakfast အဓိပ္ပာယ်ကတော့ကျွန်တော်မနက်စာစားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်နေ့လယ်စာစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to have lunch လို့ပြောလို့ရပါတယ် I want to have lunch I want to have lunch အဓိပ္ပာယ်ကတော့ကျွန်တော်နေ့လယ်စာစားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ညစာစားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to have dinner လို့ပြောလို့ရပါတယ် I want to have dinner I want to have dinner အဓိပ္ပာယ်ကတော့ကျွန်တော်ညစာစားချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကိုယ်ပိုင်စီးပွားရေးလုပ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to do own business လို့ပြောလို့ရပါတယ် I want to do own business I want to do own business အဓိပ္ပာယ်ကတော့ကျွန်တော်ကိုယ်ပိုင်စီးပွားရေးလုပ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်နိုင်ငံခြားသွားချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to go abroad လို့ပြောလို့ရပါတယ် I want to go abroad I want to go abroad အဓိပ္ပာယ်ကတော့ကျွန်တော်နိုင်ငံခြားသွားချင်တယ်လို့ပြောတာပဲဖြစ်ပါတယ်
ကျွန်တော်ဂျပန်နိုင်ငံကိုသွားကျင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to go to Japan လို့ပြောလို့ရပါတယ် I want to go to Japan I want to go to Japan အဓိပ္ပာယ်ကတော့ကျွန်တော်ဂျပန်နိုင်ငံကိုသွားကျင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဘောလုံးကစားကျင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to play football လို့ပြောလို့ရပါတယ် I want to play football I want to play football အဓိပ္ပာယ်ကတော့ကျွန်တော်ဘောလုံးကစားကျင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဘီယာတောက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to drink beer လို့ပြောလို့ရပါတယ် I want to drink beer I want to drink beer အဓိပ္ပာယ်ကတော့ကျွန်တော်ဘီယာတောက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အလုပ်လေးတစ်ခုလောက်ရချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to get a job လို့ပြောလို့ရပါတယ် I want to get a job I want to get a job အဓိပ္ပာယ်ကတော့ကျွန်တော်အလုပ်လေးတစ်ခုလောက်ရချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်လုပ်ငန်းအတွေ့အကြုံရချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to get work experience လို့ပြောလို့ရပါတယ် I want to get work experience I want to get work experience အဓိပ္ပာယ်ကတော့ကျွန်တော်လုပ်ငန်းအတွေ့အကြုံရချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အဲ့ဒီမှာအလုပ်လုပ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to work there လို့ပြောလို့ရပါတယ် I want to work there I want to work there အဓိပ္ပာယ်ကတော့ကျွန်တော်အဲ့ဒီမှာအလုပ်လုပ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဒီမှာအလုပ်လုပ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to work here လို့ပြောလို့ရပါတယ် I want to work here I want to work here အဓိပ္ပာယ်ကတော့ကျွန်တော်ဒီမှာအလုပ်လုပ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကားလေးတစ်စီးလောက်ဝယ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to buy a car လို့ပြောလို့ရပါတယ် I want to buy a car I want to buy a car အဓိပ္ပာယ်ကတော့ကျွန်တော်ကားလေးတစ်စီးလောက်ဝယ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဖုန်းအသစ်လေးတစ်လုံးလောက်ဝယ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to buy a new phone လို့ပြောလို့ရပါတယ် I want to buy a new phone I want to buy a new phone အဓိပ္ပာယ်ကတော့ကျွန်တော်ဖုန်းအသစ်လေးတစ်လုံးလောက်ဝယ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုနမ်းချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to kiss you လို့ပြောလို့ရပါတယ် I want to kiss you I want to kiss you အဓိပ္ပာယ်ကတော့ငါမင်းကိုနမ်းချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါသူမအချစ်ကိုရချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to get her love လို့ပြောလို့ရပါတယ် I want to get her love I want to get her love အဓိပ္ပာယ်ကတော့ငါသူမအချစ်ကိုရချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းအချစ်ကိုရချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to get your love လို့ပြောလို့ရပါတယ် I want to get your love I want to get your love အဓိပ္ပာယ်ကတော့ငါမင်းရဲ့အချစ်ကိုရချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းလက်လေးတွေကိုကင်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to hold your hands လို့ပြောလို့ရပါတယ် I want to hold your hands I want to hold your hands အဓိပ္ပာယ်ကတော့ငါမင်းရဲ့လက်ကိုကင်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းရဲ့နှာခမ်းလေးကိုနမ်းချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to kiss your lip လို့ပြောလို့ရပါတယ် I want to kiss your lip အဓိပ္ပာယ်ကတော့ငါမင်းရဲ့နှာခမ်းလေးကိုနမ်းချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဒီမှာအိတ်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to sleep here လို့ပြောလို့ရပါတယ် I want to sleep here I want to sleep here အဓိပ္ပာယ်ကတော့ကျွန်တော်ဒီမှာအိတ်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါမိဘတွေကိုထောက်ပံ့ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to support my parent ပြောလို့ရပါတယ် I want to support my parent I want to support my parent အဓိပ္ပာယ်ကတော့ငါမိဘတွေကိုထောက်ပံ့ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါသူမအကြောင်းသိချင်တယ်လို့ပြောချင်တယ်ဆိုရင်တော့I want to know about her လို့ပြောလို့ရပါတယ် I want to know about her I want to know about her အဓိပ္ပာယ်ကတော့ငါသူမအကြောင်းကိုသိချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါလမ်းလျှောက်ထွက်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to have a walk ပြောလို့ရပါတယ် I want to have a walk I want to have a walk အဓိပ္ပာယ်ကတော့ငါလမ်းလျှောက်ထွက်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်ငါ TV ကြည့်ချင်တယ်လို့ပြောချင်တယ်ဆိုရင်တော့ I want to watch TV လို့ပြောလို့ရပါတယ် I want to watch TV အဓိပ္ပာယ်ကတော့ငါ TV ကြည့်ချင်တယ်လို့ပြောတာပဲဖြစ်ပါတယ်